ရော့ကော်လမ်မှာကြည့်လိုက်ပါနော်တိုင်းရင်းသားလူမျိုးစုတွေရဲ့အမြင်ကြောင်းဆွေးနွေးတဲ့ DVB Debate အခြေတင်ညင်းခုံဆွေးနွေးပွဲအစီအစဉ်မှာအခုဒီဘက်မှာတော့တိုင်းရင်းသားလူမျိုးစုတွေရဲ့အတန်ကိုဘယ်သူကနားထောင်နေလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံဟာတိုင်းရင်းသားလူမျိုးစုများစွာနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်ခုပါမြန်မာနိုင်ငံမှာတိုင်းရင်းသားလူနည်းစုတွေဟာအုပ်ချုပ်သူတွေနဲ့လူများစုဗမာလူမျိုးတွေရဲ့နှိမ့်ကုပ်မှုနဲ့ပြစ်ပယ်မှုကိုဆယ်စုနှစ်ပေါင်းများစွာခံစားလာခဲ့ရတာဖြစ်ပါတယ်။ဒီတစ်ပတ်ဆွေးနွေးဖို့ဖိတ်ကြားထားသူတွေကတော့ဇိုမီဒီမိုကရေစီအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌပူကျင်ရှင်ထန်၊ရခိုင်အမျိုးသားပါတီရဲ့ဥက္ကဋ္ဌဒေါက်တာအေးမောင်၊ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ကရှေ့နေဒေါ်နန်းထွေးမုံနဲ့စာရေးဆရာဦးအေးမောင်ကျော်တို့ပဲဖြစ်ပါတယ်။တရားဆွေးနွေးတဲ့ပညာရှင်တွေကတိုင်းရင်းသားဒေသတွေမှာကြုံတွေ့နေရတဲ့အခြေအနေတွေကိုဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်။အခုကပါဝါရှိသမျှကိုပြည်မကိုအထားပြီးတော့ပြည်မပြန်မကြည့်ဘူး။ဒုတိယကမ္ဘာရှိမှာအင်္ဂလိပ်အချိုးရထွက်ပြီးဘူးခဏတဖြူဖောက်တဲ့လားအခုတင်းဒီလားလို့လို့ပြည်တော်စုမြန်မာနိုင်ငံအချိုးရလို့မပြီးဘူး။တကယ်အန်ဒီအတူတူကြမှာနေနေရတယ်ပေါ့နော်။မသေးဘူးပေါ့အသက်ကိုဖက်နဲ့ထုတ်ပြီးတော့နေရတယ်ဆိုတာတကယ်တိုင်းသားတယ်ဒါပြည်မလူတွေမဟုတ်ဟောတချို့အဆိုရင်ဒီမှာခလေးတယောက်နဲ့ဟလာခွေးတကောင်နဲ့ဆန်လေးနှလုံးသုံးလုံးနဲ့ပတ်ပြီးတော့နှစ်ပေါင်ပြည့်နေတဲ့ရွာတွေရှိတယ်။ရွာဘုံရွာရှောင်းဘုံနော်ဒါမျိုးတွေရှိတယ်။တိုင်းသားဒေသတွေကရဲသားတွေဟာအခုထိဆက်လက်ဖြစ်ပွားနေစေဖြစ်တဲ့ပြည်ရင်းစစ်တမ်းကိုဆယ်စုနှစ်ပေါင်းများစွာခံစားလာခဲ့ရတာပါ။ချွတ်ချုံကြနေတဲ့အခြေခံအဆောက်အဦတွေနဲ့ပြည်ရင်းစစ်တမ်းကြောင့်ဒီဒေသတွေမှာဆက်သွယ်မှုတွေနည်းပါပြီးကျန်းမာရေးစောင့်ရှောက်မှုနဲ့ပညာရေးကဏ္ဍကလည်းအတော့ကိုအားနည်းလာပါတယ်။တရားဆွေးနွေးတဲ့ပညာရှင်တွေကဘလို့အကြောင်းတွေကြောင့်လူနည်းစုတိုင်းသားတွေဒီလိုအခြေအနေမျိုးတွေကြုံနေရတာလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ် financial sharing တို့ဟာ resource sharing တို့ဟာ power sharing တို့ဒီအနာခွေမှုဘဏ္ဍာရေးခွေမှုနော်တင်စရာခွေမှုဒါတွေကတချောင်လုံးမှာကျွန်တော်တို့အားနေခဲ့တာပြည်နယ်တွေမှာဘာမှမရတော့ပဲကျွန်တော်တို့ပြည်နယ်လေးလာထားတဲ့စာအုပ်တုံးရှိတယ်ဟိုပြည်နယ်မှာရတဲ့ဘဏ္ဍာငွေ 3% ပဲရှိတယ် 97% ကတချမ်းနီလန်းနေဖြစ်နေဘိုးဆိုးအောင်ကြတိုင်းသားဒေသတွေခဏချင်းလူနေစုဌာနေတိုင်းရင်းသားတွေဖွံ့ဖြိုးသွားမယ်ဆိုရင်ခွေးထွက်တော့မယ်ဆိုရဲကြောက်စိတ်ကအုပ်ချုပ်တဲ့မင်းဆက်ဆက်ကိုကျွန်တော်ထင်တယ်လွှမ်းမိုးသွားတဲ့ကာလနောက်ပိုင်းမှာစီးပွားရေးနဲ့နိုင်ငံရေးကိုတတ်ပြစ်တယ်ဆေးဆိုးရလက်ထက်မှာမြန်မာနိုင်ငံရဲ့ပညာရေးဟာနိုင်ငံရေးတွေပါရောပြွန်လာပြီးတိုင်းရင်းသားလူမျိုးစုတွေဟာကိုယ့်ရဲ့တိုင်းသားဘာသာစကားနဲ့ယဉ်ကျေးမှုဓလိထုံစံတွေကိုတင်ယူခွင့်မရတော့တဲ့အခြေအနေတွေထိဖြစ်ခဲ့ပါတယ်တရားဆွေးနွေးခဲ့ကြတဲ့ပညာရှင်တချို့ကတော့ဒါဟာတိုင်းသားဒေသတွေကိုဆက်လက်ထိန်းချုပ်တဲ့နည်းလမ်းတစ်ခုဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်တို့ရှမ်းဆီယမနဲ့ပမာဆီယမနဲ့တွားလျှောက်လိုက်လို့ရှိရင်ကျွန်တော်တို့ရှမ်းဆီယမအလုပ်မရပါဘူးဗျာ။ဆွေးနွေးခဲ့တဲ့ပညာရှင်တွေကတော့မြန်မာနိုင်ငံအနေနဲ့စစ်မှန်တဲ့ဒီမိုကရေစီစနစ်ကိုရှောင်လန်းနိုင်ဖို့ဆိုရင်တိုင်းသားတွေရဲ့တန်ကိုအစိုးရအနေနဲ့နားထောင်မှုလိုတယ်ဆိုတဲ့အချက်ကိုတော့ရေပူရအဖြစ်သဘောတူညီခဲ့ကြပါတယ်။လူရှင်မင်းတို့အနေနဲ့ DVB Debate အခြေတင်ဆွေးနွေးပွဲမှာပါဝင်ကြတာပဲဖြစ်ဖြစ်ဝေဖန်ချက်တွေပေးကြတာပဲဖြစ်ဖြစ်အစီအစဉ်အစားအဆုံးကိုကြည့်ရှုလို့ရင် dvbdebate.net မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။